मिंगला वाशे टीपीपी यो मिंतन जाये ना सोया दरे ने गोटिंग सेपे वारो में शे मिंटा पितू का कोई टा ने तेंसे ठारे लने ट्वे गोप्या अपो सिकांसी बका जो सुरा जाओ न पहचा पिया सुने मुख्य बेबी टाइप वेरो एप्स चेके वारे आउं तू दरे पेपो चावारे शे मिंटा पितू का कोई टा ने अनादें सिकांसी लुजा अपिए के ये से जाओ तो वो तो निमु चलाइला स ในแพทย์เต็มมาหมู่เรื่อยๆกันเลยจุฬาลักษณ์นั้นเสร็จแต่ยังนี่มันเนี่ยคนนั้นอายุเว้นจะมาแต่กูได้เนี่ยเช่นนี้เนี่ยเสร็จช่วยเรื่องดูอยู่นานมาเป็นมาอุจจาระที่ตัวไตเป็ดพิบวากันไปที่ใกล้จะสมุทรเชนี่รู้กูรู้มันตียาเดือดรู้มันแต่ปิดดูการกวยตะเพื่อตาวันสิ่งดูการที่กูพิบวากันไปที่ใกล้จะสมุทรเชนี่รู้กูรู้มันตียาเดือดรู้มันแต่ปิดดูการกวยตะเพื่อตาวันสิ่งดูการที่กูพิบวากันไปที่ใกล้จะสมุทรเชนี่รู้กูรู้มันตียาเดือดรู้มัน
ဒီကောင်လက်ရည်တော်များများအခိုင်းနဲ့နေရာမှာတူရှိကတင်းစီရမယ်တဲ့တူပြန်အခိုင်းနာပေါ့ငင်းချန်ရေးကာလာဆိုပေမဲ့လည်းဒီငင်းချန်ရေးကြီးကရက်စဲတဲ့ဆိုတာကဘယ်ပြောမလဲကျွန်တော်တို့ရုံကြည်လွန်းလို့ပေါ့နော်လုံးဝမပြစ်တော့ဘူးဆိုတဲ့ပုံစံနဲ့ကြီးကရက်စဲတာမှာမဟုတ်ဘူးဆိုတော့တို့ကလည်းအင်အားဖြင့်ပဲကြီးကရက်ဖြစ်နေတာပဲအဲပြီးတော့တို့ကရေဒီဖြစ်ပြီဆိုတဲ့အချိန်မှာမှာဘယ်လိ
ကိုဒေတာကိုကာကွယ်နိုင်မှုဖွဲ့စည်းထားတဲ့မင်းသက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့နဲ့အာဏာသိမ်းစစ်ကောင်စီတို့ကြားအပြည့်လက်မှာထိတွေ့တိုက်ပွဲဖြစ်ပွားမှုတွေစတင်ခဲ့ပြီးစစ်ကောင်စီဘက်ကထိခိုက်ဒေဆုံးမှုတွေနဲ့လက်နက်ခဲယမ်းဆုံးရှုံးမှုတွေကြီးကြီးမားမားရှိခဲ့ပါတယ်။ တိုက်ပွဲတွေမှာစစ်ကောင်စီဘက်ကတေဆုံးသူ220ကျော်ရှိပြီးလက်နက်ခဲယမ်းအများအပြားကိုလည်းမင်းသက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကတင်းစီရမိခဲ့ပါတယ်။မင်းသက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကတော့20ကျော်တေဆုံးခဲ့ပြီးအဲ့ဒီတိုက်ပွဲတွေကြောင်းဒေသခံပြည်သူတောင်းတဲ့ချီကဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်ခဲ့ရပါတယ်။အခုလိုအခြေအနေတွေကိုပြည်လည်နိုင်အောင်ဂျားဝင်ညှိနှိုင
မင်းသက်ပြည်သူ့ကာကွယ်ရေးတပ်နဲ့အာဏာသိမ်းစစ်ကောင်စီတို့ကြအပြစ်ခတ်ရစဲကြောင်းနေနဲ့မြေကန်တည်ရင်260ကတည်ရင်6ရင်လှောက်ရှားကတည်ရင်လေးရင်ကိုတော့လူမျိုးဝဲမှာလှောက်ရှားခိုင်းပြီးကြံနေရင်ကိုတော့ယူရီယာစစ်ကြောင်းအနေနဲ့အသုံးပြုနေတယ်လို့မင်းသက်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဘက်ကပြောဆိုပါတယ်။ ဒီကကြာကြာကြာဆိုတော့မပြောတာပေါ့နော်။တကယ်ဒီပြည်ပြည်ကတည်ရင်6ရင်ဝိုင်းထားတဲ့ပုံစံတော့ရှိတယ်။6ရင်ဆိုပေမဲ့သူတို့ကတည်ရင်မှာတရားအောင်မရှိ90တရားဘူးကျွန်တော်တို့900ကျော်ပေါ့။မြို့အရှိတ်မှာ2ရင်းထားတယ်။တကယ်တည်ရင်ရင်းတော့ဖြောက်ထားတယ်။ဖြောက်ထားတဲ့ဆိုတာဟိုနာပေါ်လာလိုက်ဒီနာပေါ်လာလိုက်ရှင်ဟောင်းတာပေါ်လာလိုက်ဒီပေါ်လာလိုက်စံပေါ်လာလိုက်ချောက်ထုပေါ်လာလိုက်
ตั้งแต่ปีดูต้องเนี่ยชีวีเป็นเรื่องมาเต็งเซียงเนี่ยจะพิจารณากุญย์ทบเป็นมือเรื่องลู่อันนี้จะพิบาร์เลยเมื่อเดือนมิถุนายนปีดูเรื่องกุญย์ทบเป็นนายอีตัวจุฬาลักษณ์สกุลยังนี่ก็ยูเอ็นเอซีไอเอกุญย์ทบเป็นอีการุยเมื่อเดือนมิถุนายนปีดูเรื่องกุญย์ทบเป็นนายอีตัวจุฬาลักษณ์สกุลยังนี่ก็ยูเอ็นเอซีไอเอกุญย์ทบเป็นอีการุยเมื่อเดือนมิถุนายนปีดูเรื่องกุญย์ทบเป็นนายอีตัวจุฬาลักษณ์สกุลยังนี่ก็ยูเอ็นเอซีไอเอ
सिबिशाओं सखा सेहुशी भी लुई अतीजा कुलो मती आदि बाबू चनो आंधुर बाख म्या निमाने के मामटिया आना तें कला गाला गोई चोजा जंपे सिचाये चिखा तप्या मुजाओ अप्ये में जा सोंची दू कोया नसने आउची शिला के बीलो नंगे ये चिंदान्या कुनी सोशावे ते एएपीपी का छोबिया मारे जिसे हाँ पिकरे फिफ्टीया का ने जुलाईला नसे ये ने थी एएपीपी का काउयु मटन चिसुचारा छेपी मने के जा सोंदुरे ရွှေဥတုံးလည်းကာလအတွင်းပြည်သူ6,855ဦးဖမ်းဆီးခံခဲ့ရပြီး9,355ဦးကတော့လက်ရှိချုပ်နောက်ခံထားရဆဲဖြစ်ပြီးအဲ့ဒီထဲက2,955ဦးကတော့ထောင်ဒဏ်ချမှတ်ခံထားရပါတယ်။တစ်တန်ကြာခံရသူတွေထဲကအသက်17ဦးကလေးနှစ်ယောက်ပါဝင်26ဦးကတော့ဒေဒန်ချမှတ်ခံထားရတယ်လို့ဆိုပါတယ်။
အမှုဖွင့်ခံနိုင်ရပြီးဖမ်းဖို့ထုတ်ခံရတဲ့အတွက်တိန့်ချောင်နေသူအရေအတွက်ကတော့1963ယောက်ရှိနေပြီးသူတို့ထဲကမျက်ွယ်သေးတဲ့ချမှတ်ခံထားရသူ39ယောက်အပါအဝင်118ယောက်ဟာမျက်ွယ်ပြစ်ဒဏ်ချမှတ်ခံထားရကသေဒဏ်ချမှတ်ခံထားရသူစုစုပေါင်း65ယောက်ရှိခဲ့ပြီးဖြစ်ပါတယ်ရှင်ခုံးမှုမူရစ်စေရစ်မျိုးလောင်ကစားနဲ့ပြည်တစားအမှုတွေပါဝင်ကြားနာစစ်ဆေးဆဲအမှုမျိုးအစား12မျိုးကိုပိတ်သိမ်းပြီးတရားခဏ်တွေကိုလွှတ်ပေးမယ်လို့အာဏာသိမ်းစစ်ကောင်စီကဇူလိုင်20ရက်မှာကြေညာပါတယ်။လက်ရှိဖြစ်ပွားနေတဲ့ COVID-19 ကူးစက်မှုကိုထိရောက်စွာကာကွယ်ကုသနိုင်ဖို့နဲ့သက်ဆိုင်ရာတရားရုံးတွေမှာဆွဲဆိုထားတဲ့ပြစ်မှုအတွက်တရားခဏ်တွေကို COVID-19 ဆိုင်ရာစီကံချက်တွေကြောင့်ရုံးထုတ်စစ်ဆေးနိုင်ခြင်းမရှိလို့ချုပ်ရက်တွေရှိကြနေလို့လွှတ်ပေးလိုက်တာလို့ဆိုပါတယ်။ဒါအပြင်တချို့ပြစ်မှုနဲ့ဆွဲဆိုခံရတဲ့နိုင်ငံသားတွေအတွက်တက်ညာစွာစဉ်းစားပြီးဒီအမိန့်ကိုထုတ်ပြန်တာလို့စစ်ကောင်စီအတွင်းရေးမှူးအောင်လင်းတွေအမိန့်နဲ့ထုတ်ပြန်လိုက်တာပါ။ဖေဖော်ဝါရီရက်စစ်အာဏာမသိမ်းခင်ကျူးလွန်ထားတဲ့ခုံးမှုရက်စက်ကြီးပုံမှန်3939လောင်ကစားမှုရစ်မျိုးအမှုမူရင်မှုသတ်မှတ်ပမာဏလက်နက်မှုပြည်ဒဇာမှုရဲအဲ့ဥပဒေပါပြစ်မှုရုပ်မြင်သံကြားနဲ့ဗီဒီယိုဥပဒေပါပြစ်မှုသစ်တော်ဥပဒေပါပုံမှန်42နဲ့43မှလွဲပြီးကြံပြစ်မှုတစ်ခုခုစတာတွေပါဝင်ပါတယ်မြန်မာနိုင်ငံတဝန်းမှာ COVID-19 ရောဂါကူးစက်ခံရသူတွေရောသေဆုံးသူတွေပါနေ့စဉ်အယောက်9000လောက်ရှိနေသလိုအချင်းထောင်တွေထဲမှာလည်းအချုပ်သားတွေ COVID-19 ရောဂါကူးစက်မှုမြင့်တက်နေချိန်မှာအခုလိုအချုပ်သားတွေကိုလွှတ်ပေးဖို့စစ်ကောင်စီကလှုပ်ဆောင်လာတာဖြစ်ပါတယ်ရှင်ကြောင်ကြီးမြို့အခြေဆိုင်တန်လွင်သွေးချင်းသတင်းဌာနကသတင်းသမား3ဦးဟာဇူလိုင်လ20ရက်နေ့ညနေ6နာရီကျော်ကနေအိမ်မှာဖမ်းဆီးခံရပါတယ်။မမျှဝန်းရံကိုအမှုဖွင့်ထားတာကြားတယ်လို့တောင်ကြီးဒေသခံတဦးကပြောပါတယ်။သတင်းဌာနအက်ဒီတာချုပ်ဖြစ်သူမြဝန်းရံနဲ့သတင်းထောက်ဖြစ်တဲ့သမီးနန်းခင်ဖုံးသွဲမတ်စုမြတ်နိုးတို့ကိုတောင်ကြီးမြို့ကံကြီးရပ်ကွက်ရှိနေအိမ်မှာဖမ်းဆီးခဲ့တာပါ။စစ်အာဏာသိမ်းပြီးနောက်ရှမ်းပြည်နယ်အတွင်းမှာဖက်စီခံထားရတဲ့သတင်းသမားစုစုပေါင်း10ဦးထိရှိလာပြီဖြစ်ပြီးကမ္ဘောဇာ Time သတင်းဌာနက4ဦးတာချီလိုက် New Agency က2ဦးတန်လွင်သွေးချင်းက3ဦးဖြစ်ပါတယ်ရှင်စစ်တပ်အာဏာသိမ်းမှုကိုစန့်ကျင်လို့ထောင်ဒဏ်တစ်နှစ်စီပြစ်ဒဏ်ချမှတ်ခံခဲ့ရတဲ့ကြံကင်းမျိုးကရဲဝန်တန်း2ဦးပသိမ်ထောင်ထဲမှာတစ်နှစ်စီပြစ်ဒဏ်ကြာခံနေရချိန်ချမှတ်ပြီးပုံမှန် 905 ကကြီနဲ့တရားစွဲခံထားရတယ်လို့သိရပါတယ်။ပြစ်ဒဏ်ကြခံနေရတဲ့ရဲဝန်ထမ်း2ဦးဖြားနာနေတဲ့အပြင်ဇူလိုင်လပထမပတ်ကပုံမှန် 905 ကကြီနဲ့ထပ်မံတရားစွဲဆိုပြီးရုံးထုတ်ခဲ့တာဖြစ်တယ်လို့မိသားစုဝင်တွေကပြောပါတယ်။သူတို့တွေတရားစွဲခံရတာကိုပထမအကြိမ်ရုံးထုတ်စစ်ဆေးခဲ့တာနဲ့နောက်တစ်ကြိမ်ရုံးထုတ်စစ်ဆေးဖို့အကြောင်းကိုထောင်ရာရှိတဦးကမိသားစုကိုဆက်သွယ်ပြောဆိုခဲ့ပေမဲ့သတင်းကိုတခြားသူတွေကိုမပြောဖို့တားခဲ့တယ်လို့ဆိုပါတယ်။ထောင်ကျခံနေရတဲ့ရဲဝန်ထမ်း2ဦးရဲ့ဖခင်ဟာလည်းအုပ်ချုပ်ရေးမူဟောင်းဖြစ်လို့နှုတ်ထွက်တာကြောင့်ဝရမ်းထုတ်ခံရပြီးထွက်ပြေးတိမ်းရှောင်နေတယ်လို့သိရပါတယ်။ထောင်ကျခဲ့တဲ့ရဲတပ်သားသူရိလင်းကရဲလုံသက်9နှစ်ရှိနေပြီးသားငယ်ရဲတုတက်ကျက်တာယာလင်းကရဲလုံသက်6နှစ်ရှိနေပြီဖြစ်ကသူရဲ့အုပ်ဆိုင်မျိုးပွဲဖြစ်စုဖို့အတွက်ဖောင်တင်ထားသူလည်းဖြစ်ပါတယ်ရှင်ရှမ်းပြည်နယ်အရှေ့ပိုင်းမန်းရောင်းမြို့နယ်မှာဇူလိုင်လ20ရက်နေ့ကမိုးအဆက်မပြတ်ရွာသွန်းပြီးတောင်ကျရေတွေစီးဆင်းလာတာကြောင့် 1 day 1 mile 1 lay 1 ban စတဲ့ကြေးရွာတွေမှာရေကြီးရေလျှံနေပြီးဒေသခံတွေကိုဘေးကင်းလွတ်ရာရေပေါ်ရွှေ့ပြောင်းပေးနေရတယ်လို့မြန်မာနိုင်ငံကြက်ချင်ဒီအသင်းကထုတ်ပြန်ထားပါတယ်ရှင်ပဲခူးတိုင်းသဲကုန်းမြို့နယ်စင်မီဆွဲမြို့ခေတ္တရတနာရက်ကွက်မှာဇူလိုင်လ20ရက်နေ့ည9နာရီခွဲဝန်းကျင်ကမီးလောင်မှုဖြစ်ပွားခဲ့တယ်လို့သိရပါဗျ။ခေတ္တရတနာရက်ကွက်မှာနေထိုင်တဲ့ဦးသန်းနိုင်ဝင်းရဲ့နေအိမ်နဲ့တွဲလဲရှိတဲ့နွားတင်းကုတ်အတွင်းမှာရှိတဲ့ချင်းမီဘို့ကစတင်မီးလောင်မှုဖြစ်ပွားခဲ့ရမှာဦးသန်းနိုင်ဝင်းရဲ့တိုက်ခန့်ပြင်တောင်နှစ်ထပ်အိမ်တစ်လုံးမှာမီးလောင်ကျွမ်းခဲ့ကြောင်း
မြစ်သက်တပ်ဖွဲ့ရုံထံကတီးရပါရယ်မိလောင်မှုကြောင့်လူနဲ့တွဲဆန်ထိခိုက်တာမရှိကြောင်းနဲ့မိလောင်မှုဖြစ်စဉ်နဲ့ပတ်သက်ပြီးရသက်ကြီးပုံမှန်နှစ်ရှင်ငါးနဲ့အမှုဖွင့်ထားကြောင်းတီးရပါရယ်ရှင် ဩစတြေးလျချေဆိုင်မြန်မာမက်ဒက်စ်ကုမ္ပဏီဟာမြန်မာနိုင်ငံကသူ့ရဲ့ငွေခဲသို့ဘော်ဒရင်းစီမံကိန်းရဲ့ရှယ်ယာ50%ရာခိုင်နှုန်းကိုရောင်းချဖို့အစီအစဉ်ထားတယ်လို့ဗဟုဂုဏေကပြောကြားခဲ့ပါတယ်။ဒီနှစ်စောပိုင်းကစစ်တပ်အာဏာသိမ်းမှုကြောင့်လူမှုရေးမတည်ငြိမ်မှုများဖြစ်ပွားခဲ့ပြီးတဲ့နောက်မှာသူ့ရဲ့ဒေါ်လာသန်း300စီမံကိန်းအတွက်ရန်ပုံငွေရရှိဖို့အခက်အခဲတွေဖြစ်ရတယ်လို့
ပိုင်းမှာအလို့မင်းပြဿနာရှိနိုင်ပြီးလက်တွေ့အဖြစ်မမျှော်လင့်ထားတာတွေဖြစ်လာနိုင်တယ်လို့ဘုတ်ဖွဲ့ကရှုမြင်သုံးသပ်ထားတယ်လို့မြန်မာမက်ဒယ်စ်ကပြောကြားပါတယ်ဖေဖော်ဝါရီလအာနာသိန်းကလေးကမြန်မာနိုင်ငံရဲ့ရှမ်းပြည်နယ်ကစီမံကိန်းမှာငွေကြေးထည့်ဝင်ဖို့စိတ်ဝင်စားကြောင်းပြသတယ်အဖွဲ့အားလုံးပြန်ရုပ်သိမ်းသွားကြပြီးဘော်ရင်းစီမံကိန်းကိုဆက်လုပ်နိုင်မယ်ဆိုရင် တနည်းမပြေခင်မှာပဲသူ့ရဲ့အရန်ငွေကြေးစုစုပေါင်းဒေါ်လာ12.4လေးတန်းအလုံးနီးပါးဆုံးရှုံးသွားရလိမ့်မယ်လို့ကုမ္ပဏီကထည့်သွင်းပြောကြားခဲ့ပါတယ်။ရှစ်ဆက်ဖို့အကောင်းဆုံးလမ်းကြောင်းကတော့စီမံကိန်းရဲ့ရှယ်ယာတွေကိုရောင်းချတာသို့မဟုတ်ကုမ္ပဏီတစ်ခုလုံးကိုရောင်းချတာဖြစ်တယ်လို့မြန်မာမက်ဒယ်စ်ကုမ္ပဏီကပြောဆိုပါတယ်ရှင်။ ASEAN ဒေသတွင်နိုင်ငံတွေထဲတရက်အတွင်းကိုဗစ်-19ရောဂါကူးစက်ခံရသူအရေအတွက်9,000ရှစ်ထောင်ကျော်ရှိနေပြီးစုစုပေါင်းကူးစက်ခံရသူ6.4%ကျော်စုစုပေါင်းကူးစက်ခံရသူ6.4%ကျော်ရှိလာနေပြီဖြစ်ပါတယ်။ပြီးခဲ့တဲ့24နှစ်အတွင်းရောဂါကူးစက်ခံရပြီးသေဆုံးသူအရေအတွက်ကတော့1,800ကျော်ရှိနေပြီးစုစုပေါင်းသေဆုံးသူ3,000ပေါင်းကျော်လာခဲ့ပြီဖြစ်ပါတယ်။ လက်တလောကိုဗစ်-19ရောဂါကူးစက်မှုနဲ့သေဆုံးမှုတွေမြင့်တက်နေတဲ့မြန်မာနိုင်ငံကတော့သေဆုံးသူ9,000ကျော်ကူးစက်ခံရသူ2,400,000နဲ့အာဆီယံနိုင်ငံတွေထဲမှာတော့အင်ဒိုနီးရှားနိုင်ငံကကိုဗစ်-19ရောဂါကူးစက်ခံရသူ1.3%ကျော်သေဆုံးသူ9,600ကျော်ဖိလစ်ပိုင်နိုင်ငံကကူးစက်ခံရသူ1,000ခွဲကျော်သေဆုံးသူ9,600နဲ့ထိပ်ဆုံးမှရှိနေတာပါ။ အဲ့ဒီနောက်မှာတော့မလေးရှားနိုင်ငံကယောဂကူးစက်ခံရသူပေါင်း9,000ကျော်သေဆုံးသူပေါင်း9,000ကျော်နဲ့ရှိနေတာဖြစ်ပါတယ်။မြမအိန်းကြီးချင်းထိုင်းနိုင်ငံမှာတော့ကိုဗစ်-19ရောဂါကူးစက်ခံရသူ၄သိန်းကျော်သေဆုံးသူ3,900ကျော်ရှိနေပါတယ်။ကမ္ဘာတစ်ဝှမ်းလုံးမှာတော့ကိုဗစ်-19ရောဂါကူးစက်ခံရသူစုစုပေါင်း159,000ကျော်သေဆုံးသူပေါင်း4,000ကျော်နဲ့ယောဂပြန်လည်ပြောင်းကင်းသက်သာလာသူပေါင်း159,000နီးပါးရှိနေတယ
ရန်ကုန်တောက်တန်လေးခုမှာဇူလိုင်20ရက်ထဲတကြိုတဲ့ရုပ်လောင်း1200ကျော် 1300နီးပါးရှိလာပြီးအများစုကအောက်ဆီဂျင်မရလို့သေဆုံးခဲ့တာဖြစ်တယ်လို့ပရဟိတသတင်းတွေကပြောပါတယ်ဒီသတင်းကိုတုဒ္ဒချန္တာပေးပို့ထားပါတယ်ရှင် ဇူလိုင်20ရက်နေ့အတွက်ရန်ကုန်မြို့ရှေဝေးထိမ်းမင်းကျေးဇူးကျူးကျောင်းတုတ်တန်လေးခုမှာမိတကြိုတဲ့ရုပ်အလောင်းစုစုပေါင်း1200ကျော် 1300ကနီးပါးရှိလာတယ်လို့အကူအညီပေးနေတဲ့ပရဟိတအဖွဲ့တွေကပြောပါတယ်။တေဆုံးသူအများစုကကိုဗစ်တန်ရလူနာတွေဖြစ်ပြီးအောက်ဆီဂျင်မရလို့တေဆုံးတာတွေ့ရတယ်လို့ဆိုပါတယ်။ဇူလိုင်20ရက်နေ့မှာပရဟိတကားတွေမလုံလောက်တဲ့အတွက်ပြည်သူတွေကအင်စီးကားတွေနဲ့ရုပ်
ကျွန်တော်ကတော့ဒီနေ့ကတော့မြန်မာပြည်အကုန်လုံးမယ်လူတွေဂျူလိုင်20ရက်နေ့ညနေ6နာရီအထိရွေးမှမိတ်ကြိုလဲရုပ်လောင်း396ကျောက်လောင်းအထိရှိနေပြီညပိုင်းအထိဆိုရင်စုစုပေါင်း450လောက်အထိဖြစ်လာနိုင်မယ်လို့ပရာဟိတသမားတယောက်ကပြောပါတယ်ပရာဟိတကာရီဟာဒီနေ့ကတန်းစီနေရပြီအလှည့်တစ်ခါရောက်ဖို့အချိန်တနာရီခွဲလောက်တန်းစီဆောင်ရတယ်လို့ဆိုပါတယ် ဟုတ်တယ်မနေ့ကလည်းများတယ်ဒီနေ့။တောင်းပြန်ပြီးတော့သတိပေးလို့ရှင်းဖို့ပြင်တယ်။ဒါကြောင့်လည်းလေးရမှာတော့ဖြစ်ပါတယ်။ဇူလိုင်20ရက်နေ့ကနေ17ရက်နေ့အထိရန်ကုန်မြို့ကတုတ်တန်တွေမှာတရက်ကိုရုပ်လောင်း6000ကျော်900နီးပါးတကြိုပေးခဲ့ရပြီးတရက်ထက်တရက်ရုပ်လောင်းပိုများလာတာပါ။စစ်ကောင်စီလက်အောက်ခံကျန်းမာရေးဌာနကထုတ်ပြန်တဲ့နေ့စဉ်ကိုဗစ်ကူးစက်ခံရတဲ့နှုန်းနဲ့သေဆုံးနှုန်
ကရင်ပြည်နယ်ဖမ်းအမျိုးပြည်သူဆေးရုံကဆရာဝန်အပါအဝင်ကျန်းမာရေးဝန်ထမ်း၁၂ဦးကိုဗစ်-19ကူးစက်ခံထားရတယ်လို့ဇူလိုင်လ၂၁ရက်နေ့မနေ့ပိုင်းကဆေးရုံအုပ်ကြီးဒေါက်တာဘရန်အောင်ကဂျီဘီဘီကိုပြောပါရယ်လက်တလောဖြစ်ပွားနေတဲ့မျိုးရိုးဗီဇပြောင်းကိုဗစ်-19ရောဂါကူးစက်ခံရသူဆရာဝန်၁ဦးသူနာပြု၆ဦးသူနာပြုအကူနဲ့ဓာတ်ခွဲဌာနအပါအဝင်ကျန်းမာရေးဝန်ထမ်း၁၂ဦးဟာ
ဒီကနေ့ဇူလိုင်22ရက်နေ့မှာပဲဆေးရုံကဆင်းသွားပြီဖြစ်ပါတယ်။ဖအန်ဆေးရုံအုပ်ကြီးဒေါက်တာဘရန်အောင်ကဆေးရုံကနေယောဂကူးစက်ခံရတာဖြစ်ဖို့ကနေပြီးဆေးရုံမှာကိုဗစ်လူနာရှိတော့အကာအကွယ်ယူကြကတင်ပအိမ်တို့ဘာတို့ကဖြစ်ဖို့များတယ်လို့ယူဆကြောင်းဆိုပါတယ်။ လက်ရှိဒီသန်လူနာထားရှိတဲ့အိုက်ဆိုလေးရှင်းယူနစ်မှာကိုဗစ်တီးပြူလူနာ82နီးပါးတက်ရောက်ဆေးကုသမှုခံယူနေရတယ်လို့တိုင်းရင်းဆေးရုံနဲ့နေဆက်ဒေသတိုင်းသားလူမျိုးများဖွံ့ဖြိုးရေးသတင်းကြောင်းတွေမှာပါဆေးဝါးကုသမှုတွေဆောင်ရွက်ပေးထားရပါတယ်။ပြည်ပြည်နယ်အတွင်းကိုဗစ်တီးပြူလူနာ1000နီးပါးနဲ့သေဆုံးသူ39ကျော်ရှိကာဆေးစစ်မှုမခံရသေးသူတွေကြားယောဂကုသခံရသူတွေအများကြီးရှိနိုင်တယ်လို့ဒီနယ်အ
ကိုဗစ်တက်တဲ့အလိုက်နာကိုမြန်မာပြည်သူတွေပြင်းပြင်းထန်ထန်ခံစားနေရပြီပိုးတွေ့လူနာတွေအားတနေ့တခြားများပြားလာနေတယ်လို့သေဆုံးမှုတွေကလည်းမြင့်တက်နေတာပါဒီလိုအခြေအနေအောက်မှာတမိသားစုလုံးကိုဗစ်ကူးစက်ခံထားရတာကြောင့်အပြင်ထွက်ပြီးစားသောက်ကုန်တွေယူဖို့ဆေးဝယ်ယူဖို့တောင်အခက်အခဲဖြစ်နေကြတဲ့ပြည်သူတွေလည်းများပြားရှိနေပါတယ်အခုလိုဝယ်ယူရေးအခက်အခဲဖြစ်နေတဲ့သူတွေကိုပြည်သူချင်းချင်းကူညီ
ဟိုလိုတဲ့စေဝမဝင်နိုင်တာလို့တချို့ကြတော့တတိရွယ်ကိုဖြစ်နေတဲ့ပုံမှာဟိုစေဝဝယ်ရတာခက်ခဲဖြစ်တာလို့လိုရတာဝယ်ရတာခက်ခဲဖြစ်တာလို့အဲ့လိုတွေးနေဟိုကျွန်တော်လုပ်နေတယ်သင်ပြီးတော့အာကျွန်တော်တကယ်တမ်းနေစုပြီးတော့လုပ်လိုက်တာပေါ့ဟိုလက်ရှိကတော့တိုင်းငံတော့ဒုက္ခရောက်နေတာပေါ့မှာကျွန်တော်လူငယ်တွေကဟိုဘာတွေခံနိုင်ရှိတော့တဲ့အနေအထားဆိုကျွန်တော်လူငယ်တွေကိုယ်ညီပေးတဲ
ตัวช่วยแต่ไม่ต้องนายในรูมาทำนายในรูดีจ้ารอที่มาดูโลกูไปมาไปดูดีอาเซียนดีมาเลยแล้วก็ลงตั้งนายในตั้งงานในวิวดีลงยกตัวไปดูสิในส่วนเนาะที่ชาติไหนเนี่ยตัวจงว่าชาติไหนก็ลงเนาะที่เรียกว่ามาบ่เนาะเช่นเดียวกันไปจ้าส่วนนี้เด็กเยอะจังเลยบ่าวตัวเรนนายในวิวดีลงไปหนึ่งจ้าตัวอย่างไรตัวเราเนี่ยปีดูมาปีดูเวชีเลยด้วย คุณลูกคุณยี่สาวอยากเป็นอะไรพี่บีคุณไม่มีกู้สาวเลยสนิทจะลูกกันสาวอยากเป็นอะไรลูกคุณยี่เป็นเนี่ยดูดูกาสัวเลยเดี๋ยวเราจะเอาดีเราบาลเลยจะเป็นคู่เดียวสาวเนี่ยพี่เราเนี่ยมาเช่าเช่าเลยจะเอาได้เนี่ยตัวเลยพี่เราเนี่ยจะเอาคุยเพี้ยนเลยมาจะคุยเรื่องเพี้ยนเดียวเลยแต่ชอบพี่เราเลยเช่นจะเอาประชาชนเช่นเลยจะเอาไอ้ประชาชนพูดอะไรนะมาเรื่องอะไรใช่เนาะมาเสียที่เนี่ยเนี่ยบาลเราจะเอาตัวเนี่ยมาจะเอาเราดูว่
ဟိုအထင်းကြီးပေါ့ဗျာကျွန်တော်
လက်လုံးမှာတော့ကိုဗစ်တတိယလမ်းကြောင်းလူပေါင်း100ချီပြီနေစဉ်သေဆုံးနေရသလိုတုတ်တန်တွေမှာလည်းမိတိကျိုးဖို့တန်းစီဆောင်ဆိုင်နေရပါတယ်ခုလိုအခြေအနေတွေဆိုးဝါးနေပေမဲ့စစ်ကောင်စီကတော့မြေပြင်မှာအိမ်နိုင်ရာရောက်လိုက်လံကူတာပေးနေတယ်ဆရာဝန်တွေကိုဖမ်းဆီးတာတွေလည်းရှိနေပါတယ်ကျွန်တော်ထပ်အောင်ပါ အေအော်ရီတိုင်းမော်ကျုံမြို့နယ်မှာပြည်သူစစ်မဘာသားနဲ့အုတ်ချုပ်ရေးမှုတွေပေါင်းပြီးပြည်သူတွေစီကအလှူငွေသဘောမျိုးစက်ကြေးတောင်းခံတာတွေပြုလုပ်နေတယ်လို့သိရပါတယ်။မဘာသားနဲ့အုတ်ချုပ်ရေးမှုတွေပူးပေါင်းပြီးဧပြီလ9ရက်နေ့ကစတင်ပြီးနာယေးကူညီမှုရုံးကိုစစ်တပ်နဲ့ရဲကဝင်စီးပြီးနောက်သူတို့စိတ်ကြိုက်လူတွေကိုခန့်အပ်ခဲ့ပြီးနောက်ပိုင်းအဲ့ဒီလူတွေကစက်ကြေးသဘောမျိုးအလှူငွေက
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကာကွယ်ရေးတပ်နဲ့အာဏာသိမ်းစစ်ကောင်စီတို့ကြအပြစ်ခတ်ရစဲကြောင်းအခုနောက်ပိုင်းအလှူငွေဆိုပြီးစစ်ကြေးတောင်းခံနာမျိုးတည်သူစစ်နဲ့ပေါင်းပြီးလှုပ်လာတာလို့ဒေသခံတဦးကပြောပါရယ်။နိုင်ရေးရုံမှာမဘာသာအဖွဲ့ဝင်တွေကရုံးချပြီး ရန်ပုံငွေလိုအပ်ချက်ကိုအကြောင်းပြကာအိမ်တိုင်းကိုတထောင်ကနေ900ကျောင်းလစဉ်ပစ်အပ်ခိုင်းတာမျိုးအုပ်ချုပ်ရေးအဖွဲ့တွေကလိုက်လံတောင်းခံလာလို့ဆိုပါတယ်။နောက်ပိုင်းမှာဒေသခံပြည်သူတွေကမပေးတာများလို့ပြီးခဲ့တဲ့လပိုင်းကဖွဲ့စည်းထားတဲ့ခြာနေပြည်သူ့စစ်အဖွဲ့တွေကိုခေါ်ပြီးချိန်ချောက်စစ်တေးတောင်းတဲ့ပုံစံနဲ့အလှူငွေလိုက်ကောက်တာတွေပြုလုပ်လာတာပါရှင်။ COVID-19 Delta မျိုးကွဲကြောင့်ကူးစက်မှုတွေမြင့်မားနေတဲ့အတွက်မြန်မာနိုင်ငံရှိဖိလစ်ပိုင်လူမျိုးတွေကိုဖိလစ်ပိုင်နိုင်ငံကိုပြန်ကြဖို့မြန်မာနိုင်ငံရှိဖိလစ်ပိုင်တန်ယုံကတိုက်တွန်းထားပါတယ်။တန်ယုံကနေစီစဉ်ပေးထားတဲ့ဖိလစ်ပိုင်ကိုပြန်ဖို့ကယ်ဆယ်ရေးလေယာဉ်ဟာဩဂတ်လ3ရက်မှာရောက်ရှိလာမှာဖြစ်ပြီးအခုလာမဲ့တနင်္ဂနွေနေ့အထိလိုက်ပါဖို့ရှိမရှိဆုံးဖြတ်နိုင်ပါတယ်။ မြန်မာပြည်ကိုရရှိနေတဲ့ဖိလစ်ပိုင်နိုင်ငံသားတွေကိုလည်းတန်ယုံအနေနဲ့အကူအညီပေးနိုင်ဖို့သူတို့ရဲ့အခြေအနေတွေကိုသတင်းပေးဖို့ကိုလည်းတိုက်တွန်းထားပါတယ်။မြန်မာနိုင်ငံရောက်ဖိလစ်ပိုင်နိုင်ငံသားတူ COVID-19ကြောင့်သေဆုံးသွားပြီးတခြားလူ10ဦးယောဂါကူးစက်ခံခဲ့ရတယ်လို့ဖိလစ်ပိုင်သံအမတ်ကြီးကအင်္ဂါနေ့မှပြောကြားပါတယ်။အလုပ်ရှင်ကသူတို့ကိုအောက်ဆီဂျင်ပေးထားပေမဲ့ ဆေးရုံရတော့အောက်ဆီဂျင်ကုန်သွားပြီးအဲ့ဒါကြောင့်သေဆုံးသွားတာလို့ဖိလစ်ပိုင်ကအခပေးတီဗီလိုင်း Daily Radio နဲ့အင်တာဗျူးမှာတန်အမတ်ကပြောဆိုပါရတယ်။အဲ့ဒီလူဟာရင်တပတ်ကသေဆုံးသွားတာဖြစ်ပြီးသူ့ရဲ့အရိုးပြကိုဖိလစ်ပိုင်ကိုပေးဖို့အခုတန်ယုံကသင်ပေါ်ဆောင်နေတာလို့လဲဆိုပါရတယ်။ကူးစက်ခံရတဲ့ဖိလစ်ပိုင်ရှိရကိုလည်းစောင့်ကြည့်နေပြီးတော့အဲ့ဒီထဲကခုနှစ်ယောက်ကနေပြန်ကောင်းလာပေမဲ့တယောက်ကတော့အခြေအနေဆိုးရိမ်ရတော့မယ်လို့ပြောပြပါရတယ်။ဒီမှာကအောက်ဆီဂျင်လည်းမရှိ ဆေးရုံလဲတက်ဖို့အဆင်မပြေဘူး။တန်ယုံကိုယ်တိုင်ဆေးရုံတွေကိုရှာကြည့်ပေမဲ့မရဘူး။လူနာတည်ရင်အောင်ရှားပါနေတာလို့မြန်မာပြည်ရောက်ဖိလစ်ပိုင်တွေရဲ့အင်တာဗျူးဂရုချက်တွေမှာပြောနေကြတာပါရှင်။ဒီပီပီရုံမြင့်တန်ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။